Hamas တွေအသက်ကြီးတဲ့လူတွေအတွက်ရလားဘလို့လူတွေသုံးရမှာလဲမမမူရေကျမတို့ဘလို့ရှင်းပြမှာလဲဆို Okay သပင်စိတ်ဆိုးထားတဲ့လူတွေသပင်စိတ်ဆိုးထားတဲ့လူတွေအနက်ပဲဆိုးဆိုးအနီးပဲဆိုးဆိုးဘလို့ပဲဆိုးဆိုးမြည်တော့ပဲဆိုးဆိုးသပင်စိတ်ဆိုးထားတဲ့လူတွေသုံးရမယ်သပင်နဲ့ကြမ်းပြီးတော့သပင်နဲ့ဖွာနေတဲ့လူတွေသုံးရမယ် Okay သပင်နဲ့ဖြောင်းထားတဲ့လူတွေသပင်နဲ့ကောက်ထားတဲ့လူတွေသုံးရမယ်သပင်နဲ့ပြက်စီးနေတဲ့လူတွေသုံးရမယ်ရှိတဲ့လူတိုင်းသုံးတင်တာ Okay သပင်ကျွတ်ပါတက်တာအမှန်တော့ကျမဒါကိုသပင်ကျွတ်တက်တာကိုထုတ်တာမဟုတ်ဘူးဒီကတော့လုံးဝသပင်လေးတွေဒီလိုမျိုးဖျောင်းသွင်းထားတဲ့လိုမျိုးလေးဖြစ်ချင်လို့ကျမထုတ်တာဒါပေမဲ့လေကျမထည့်လိုက်တဲ့ quality တစ်ခုကကျမ top secret ထည့်လိုက်တဲ့တစ်ခုကသပင်ကျွတ်ပါတက်တာသိတာသပင်ကျွတ်လက်တက်တာစီတယ်ဟာဒီသပင်ရှိနေတဲ့သပင်တစ်ချောင်းချင်းစီကိုလည်းပဲလုံးဝကိုပဲရှိနေတဲ့သပင်တစ်ချောင်းချင်းစီကိုတောင်မှပဲအာဟာရတွေပေးပြီးတော့နတ်မောင်တန်ဆွမ်းစေတာနောက်တစ်ခုကျမရဲ့ဟရိကာပေါင်းစည်းကလေပျော့စည်း conditioner လို့အပေါ်ရန်အလွှာလေးပဲအလုံးလောက်တာမဟုတ်ဘူးရှင့်ကျမတို့ရဲ့ဟရိကာသပင်တစ်ချောင်းမှာအပေါ်ဆုံးလွှာမှာကျူတီကယ်ဆိုတာရှိတယ်ဒုတိယလွှာမှာကော်တက်ဆိုတာရှိတယ်တတိယလွှာမှာမဲဒူလာဆိုတာရှိတယ်ကျူတီကယ်ရောကော်တက်ကောမဲဒူလာကောသပင်တစ်ချောင်းလုံးရဲ့အပေါ်ရန်လွှာအလဲလွှာအောက်ဆုံးလွှာအလွှာ၃လွှာလောက်ကိုpenetrate ထိုးဖောက်ပြီးတော့မှဟာလိုမျိုးသပင်တစ်ချောင်းချင်းကိုနတ်မောင်တန်ဆွမ်းပြော့ပြောင်းစေတာပါရှင့်တာမန်ပေါင်းစည်းထက်3စပိုကောင်းမယ်ဘာဖြစ်လို့လဲကျမဒီဟာရိကသပင်94ရာခိုင်နှုန်းပါတဲ့ keratin protein ကို3စပိုပြီးထည့်ထားတာဖြစ်တဲ့အတွက်တခြားပေါင်းစည်းတွေထက်3စပိုကောင်းမယ်